အပိုင်သုံးမှာဆိုရင်လူတိုင်းကအသက်ရှင်ရည်ရွယ်ရှိသည်လုံခြုံခွင့်ရှိသည်လို့ဖော်ပြထားပါတယ်အဓိကဆိုလိုရင်ကတော့လူတွေကအသက်ရှင်ရည်ရွယ်အတွက်ကြောက်ဝင့်ခြင်းမှနေကင်းဝေးရမယ်တောင်းတခြင်းကနေကင်းဝေးရမယ်လို့ဆိုလိုတာဖြစ်ပါတယ်ကျွန်တော်တရားဥပဒေစိုးမိုးမှုမရှိဘူးဒါမှမဟုတ်ကျွန်တော်အသက်ရှင်ရည်ရွယ်အတွက်လုံလောက်သောစာဝင့်နေမျိုးမရှိဘူးဆိုလို့ရှင်တော့ဒီခွင့်ရေးတွေကို
န်းချင်းဆိုတာအလောက်ခိုင်းတဲ့နေရာမှာတန်ရာတန်ကြီးမပေးဘဲခိုင်းတာမျိုးတော့လှုပ်တဲ့လူကစန္ဒမပါဘဲနဲ့အတင်းအဓမ္မချိန်ချောက်ပြီးခိုင်းစေတာမျိုးခိုင်းခံရတဲ့လူကရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာထိခိုက်နစ်နာမှုတွေကိုဖြစ်စေတာအမျက်ထုတ်ရန်ရည်ရွယ်ချက်တွေနဲ့ခိုင်းနေဆိုလို့ရှိရင်တော့ကျုံဖြစ်စေခိုင်းခြင်းမြောက်တယ်လို့ပြောလို့ရပါတယ်။တိတာထင်ရှားတဲ့ဥပမာတွေကိုပြောမယ်ဆိုလို့ရှိရင်တော့လှုပ်အားပေးစေခိုင်းတာတွေပေါ်တာဆွဲတာတွေကလေးစစ်သားဖြစ်အတင်းအဓမ္မခေါ်ခိုင်းတာတွေကလေးလှုပ်သားဖြစ်စေခိုင်းတာတွေနဲ့အဓမ္မပြည့်တစားလှုပ်ခိုင်းတာတွေကျုံဖြစ်စေခိုင်းခြင်းလို့ပြောဆိုလို့ရပါတယ်။အပိုင်ငားမှာဆိုလို့ရှိရင်မိသူကိုမှမတရားနှိပ်စက်ခြင်းမရှိစေရလို့ပြဌာန်းထားပါတယ်။မတရားနှိပ်စက်ခြင်းဆိုတာကတော့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာကိုပြင်းထန်စွာနာကျင်မှုဖြစ်အောင်လုပ်တာဒီလူတစ်ယောက်ကိုအမြဲတမ်းကြောက်ရွံ့နေအောင်အမြဲတမ်းလွှမ်းမိုးထားလို့ရအောင်ဒါမှမဟုတ်နောက်တစ်ခါမလုပ်ရဲအောင်စသဖြင့်ရည်ရွယ်ချက်ရှိခြင်းဖြင့်လုပ်ဆောင်ခြင်းတွေကိုပြောတာဖြစ်ပါတယ်။နောက်ကျူးလွန်တဲ့သူတွေကလည်းတာဝန်ရှိတဲ့လူတွေကနေကျူးလွန်ခြင်းမျိုးဖြစ်ပါတယ်။အစိုးရတာဝန်ရှိသူတွေဥပမာရဲတို့စစ်သားတို့ထောက်လှမ်းရေးတို့နောက်စားတဲ့လူတွေကကျူးလွန်နေဆိုလို့ရှိရင်တော့မတရားနှိပ်စက်ခြင်းဒီပိုက်ထဲမှာအကျုံးဝင်ပါဥမာအနေနဲ့ထင်ရှားတာကတော့အကျဉ်းသားတွေကိုရိုက်နှက်တာအကျဉ်းသားတွေကိုတိုက်ပိတ်ပြီးတော့ရက်ရှည်လာများထားတာတွေလိမ်ပိုင်းဆိုင်ရာစော်ကားခြင်းတွေပြုလုပ်တာဂုံတိုက်ခါထိခိုက်အောင်ဆက်ဆံခြင်းပြုလုပ်တာချိန်ချောက်တာဒါတွေကမတရားနှိပ်စက်ခြင်းမျိုးတွေလို့ပြောဆိုလို့ရပါတယ်
အပိုက်6မှာတော့လူတိုင်းတရားဥပဒေရှေ့တွင်လူသားကဲ့သို့ဆက်ဆံခံရမည်လို့ပြဋ္ဌာန်းထားပါတယ်။ရှေ့နေ5ခွင့်ရှိရမယ်။ကျန်းမာရေးစောင့်ရှောက်ခံခွင့်တွေကျွန်တော်တို့ရှိရမယ်။တပ်သေးအယူခံတွေကျွန်တော်တို့တင်ပြနိုင်ခွင့်ရှိရမယ်။တခါတရားစီရင်တဲ့အခါမှာလည်းအများကြားနာနိုင်တဲ့တရားစီရင်တဲ့ပုံစံမျိုးတွေရရှိခွင့်ရှိရမယ်။မလုပ်ဘူးဆိုရင်ညှင်းဆိုပိုင်ခွင့်တွေကျွန်တော်တို့ရှိရမယ်။မိမိရဲ့မိသားစုတွေနဲ့ဆက်သွယ်ခွင့်တွေကျွန်တော်ရရှိဖို့လိုအပ်ပါတယ်။အာမခံချက်ရယူပိုင်ခွင့်ရှိတဲ့မူခင်မျိုးဆိုရင်အာမခံချက်ရယူပိုင်ခွင့်တွေတရားစီရင်တဲ့အခါမှာလည်းအမြန်ဆုံးတရားစီရင်ခွင့်ရှိရပါမယ်။ထင်ရှားတဲ့ဥပမာကတော့စစ်ခုံရုံးမြင့်စီရင်နေဆိုရင်တော့အဲ့ဒီခွင့်ရကိုမခံစားရဘူးလို့ပြောလို့ရပါမယ်။အပိုက်ခွန်မှာလူတိုင်းတရားဥပဒေရှေ့မောက်တွင်တန်းတူဖြစ်သည်ကြောသားရင်သားမကွဲကြရလို့ပြဋ္ဌာန်းထားပါတယ်။အမျိုးသမီးအမျိုးသားကွဲပြားတာဖြစ်ခြင်းဖြစ်မယ်။အစဉ်တန်းမတူညီတာရှိကောင်းရှိနိုင်တယ်။ယာဒူးတာဝင်းတွေကျွန်တော်တို့မတူညီတာတွေရှိကောင်းရှိနိုင်တယ်။မျိုးရိုးဒါမှမဟုတ်လူမျိုးဒါမှမဟုတ်ဘာသာရမတူကွဲပြားမှုတွေရှိကောင်းရှိနိုင်ပါမယ်။အဲ့ဒီအရာတွေပေါ်မှာအခြေပြုပြီးတော့ကျွန်တော်တို့ခွဲခြားဆက်ဆံခြင်းမလုပ်ရဘူး။ဥပဒေရှေ့မှာတန်းတူပဲဆက်ဆံရမယ်လို့ဆိုလိုတာဖြစ်ပါတယ်။ကျွန်တော်ယာဒူးပြရမျက်နာလိုက်တာဗတ်လိုက်ပြီးဆုံးဖြတ်ပေးတာဒါမှမဟုတ်ရင်ကျွန်တော်တို့လက်ပေးလက်ယူမှုတွေနေရာလုပ်တယ်ဆိုလို့ရှင်တော့ဒီခွင့်ရေးတွေကိုချိုးပေါက်တာပဲဖြစ်ပါတယ်အပိုက်ရှင်းမှာတော့အခွင့်အရေးချိုးပေါက်ခံရပါကဥပဒေအကူအညီရယူခွင့်ရှိသည်လို့ဖော်ပြထားပါတယ်မိမိမှာရှိတဲ့အခွင့်အရေးတွေကိုအစုံတရာချိုးပေါက်ခံရပါကတိုင်ကြားပိုင်ခွင့်ရှိရအဲ့ဒီတိုင်ကြားထားတဲ့ကိစ္စတွေကိုလည်းအရေးယူဆောင်ရွက်ပေးခြင်းရှိရပါအကယ်၍မိမိချိုးပေါက်ခံရတဲ့ကိစ္စတွေကမျက်နာမှုတွေဆုံးရှုံးမှုတွေရှိသွားတယ်ဆိုလို့ရှိရင်ရော်ကြီးတောင်းဆိုပိုင်ခွင့်တွေရယူပိုင်ခွင့်တွေရှိရမယ်လို့ဆိုလိုခြင်းပဲဖြစ်ပါတယ်။ဥပမာအနေနဲ့တော့ကျွန်တော်တို့ကလူခွင့်ရေးချိုးပေါက်ခံရတယ်၊သွားတိုင်ရတယ်။အဲဒီအခါမှာအရေးမယူပေးတဲ့အပြင်မိမိကိုယ်ပါပြန်ပြီးတော့ဖမ်းဆီးခြင်း၊ရေးယူခြင်းကိစ္စတွေလှုပ်လာတယ်ဆိုလို့ရှိရင်တော့ဒီခွင့်ရေးကိုကျွန်တော်တို့ချိုးပေါက်တာလို့ပြောလို့ရပါတယ်။ပိုက်ကိုမှာတော့မိသူကိုမှဥပဒေမဲ့ဖမ်းဆီးခြင်းတိုင်းပြည်မှာနှင်ထုတ်ခြင်းမပြုရလို့ပေါ်ပြထားပါတယ်။ဆိုလိုတာကတော့ဖမ်းဆီးတဲ့နေရာမှာဖမ်းဝရမ်းနဲ့ဖမ်းရမယ်။ဖမ်းဆီးတဲ့အခါမှာလည်းတာဝန်ရှိတဲ့သူတွေကသာလျှင်ဖမ်းဆီးခြင်းမျိုးဖြစ်ရမှာ။တခြားတော့ကျွန်တော်တို့ online မှာဖြစ်တဲ့ကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးအသင်းကဖမ်းတာတို့တော့စွမ်းအားရှင်တို့ကဖမ်းတာတို့ဒါဆိုလို့ရှိရင်တော့ဥပဒေမဲ့ဖမ်းဆီးခြင်းလို့ပြောဆိုလို့ရပါမယ်။နောက်တစ်ခါမဖမ်းဆီးမိမှာဘာကြောင့်ဖမ်းရတယ်ဆိုတဲ့အကြောင်းကိုဖမ်းဆီးခံရမဲ့သူကိုအတည်ပြုဖို့လိုအပ်ပါဖမ်းသွားပြီးချုပ်နှောင်ထားမယ်ဆိုလို့ရှင်လဲချုပ်နှောင်ထားတဲ့နေရာတွေကိုအတိပေးဖို့လိုအပ်ပါအပိုက်30မှာတော့လူတိုင်းမျှတသောတရားစီရင်မှုခံခွင့်ရှိသည်လူများကြားနာနိုင်သောတရားရုံးဖြစ်ရမည်လို့ဖော်ပြထားပါတယ်အဲ့ဒီတရားရုံးမှာတရားလူတွေတရားခန်းတတ်သေးတွေရှေ့နေတွေဥပဒေပညာရှင်တွေအကြောင်းအရာလိုက်ကျွမ်းကျင်တဲ့သူတွေနောက်တခြားလေ့လာမဲ့သူတွေတက်ရောက်နားထောင်ခွင့်ရှိဖို့လိုအပ်ပါတယ်ပြည်ဆိုင်ရာလူခွင့်ရေးကြီးညာစာတမ်းရဲ့အပိုက်7မှာတော့အပြစ်ရှိသည်ဟုခိုင်လုံသောအထောက်အထားမရှိမချင်းထိုသူသည်အပြစ်မရှိဟုဖော်ပြထားပါတယ်။တရားရုံးကအမိန့်မချမချင်းစွပ်စွဲခံရတဲ့သူလာဖြစ်ပါတယ်။တရားခံမဟုတ်ပါဘူး။တတ်သိခံမရှိဘဲနဲ့ထောင်ကြတာ၊ထင်ကြီးတွေတန်တရားတွေနဲ့အမိန့်ချရတာ၊တော့စင်ကြက်မချမချင်းတရင်တွေမှာတရားခံဖြစ်ရေးသားထုတ်ပေါ်တာတွေကဒီခွင့်ရေးကိုချိုးဖောက်ရကြ။အပိုက်7မှာတော့မကောင်းသောရည်ရွယ်ချက်ဖြင့်အခြားသူဤစာများဖောက်ခြင်းအိမ်တွင်ဝင်ရောက်ခြင်းမပြုရလို့ဖော်ပြထားပါတယ်။ဓာတုတွေရဲ့အိမ်ကိုမကောင်းတဲ့ယူရချက်နဲ့ဝင်ရောက်မယ်ရှာဖွေမယ်ဖုံးသံတွေကိုဖမ်းပြီးတော့အဲ့ဒီအကြောင်းအရာတွေကိုအများသိအောင်လုပ်မယ်။တခြားသူတွေရဲ့စာတွေကိုခိုးဖက်မယ်။အီးမေးလ်အင်တာနက်အကောင့်တွေကိုဝင်ရောက်ခိုးဖက်မယ်။အဲ့ဒီအရာမျိုးတွေမလုပ်ရဘူးလို့ပြဋ္ဌာန်းတာဖြစ်ပါတယ်။အပိုက်73မှာတော့ဖြင့်လူတိုင်းမိမိတိုင်းပြည်တွင်လွတ်လပ်စွာသွားလာခွင့်ရှိသည်လို့ပေါ်ပြထားပါလူတိုင်းကမိမိတိုင်းပြည်အတွင်းမှာလွတ်လပ်စွာသွားလာခွင့်ရှိပါတယ်ပြိပင်ကန့်သက်လို့မရပါဘူးတခါတခြားနိုင်ငံကိုသွားမယ်ဆိုလို့ရှိရင်လည်းနိုင်ငံကူးလက်မှတ်ကိုလွယ်ကူစွာထုတ်ယူရရှိခွင့်ရှိရပါမယ်မိမိတိုင်းပြည်ကိုပြန်လည်ဝင်ရောက်ခွင့်ပြန်လည်အခြေချနေထိုင်ခွင့်ရရှိဖို့လိုအပ်ပါအပိုက်14မှာတော့မတရားပစ်ပေးခံရမည်ဆိုပါကအခြားနိုင်ငံတွင်ကိုလုံခွင့်တောင်းခံနိုင်သည်လို့ပေါ်ပြထားပါတယ်မတရားအပြစ်ပေးခံရမယ်အရေးယူခံရမယ်ဆိုလို့ရှိရင်အဲ့ဒီသူကတခြားနိုင်ငံတစ်ခုခုမှာပထမဆုံးအဆင့်ဒုက္ခသည်အဖြစ်အတိမတ်ပြုခြင်းခံရခွင့်ရှိရပါမယ်။နောက်တစ်ခါအဲ့ဒီလူတွေကိုအတင်းကျပ်နေရရင်းကိုပြန်ပို့ခြင်းမှကင်းလွတ်ခွင့်ရှိရပါမယ်။တခါအဲ့ဒီဒုက္ခသည်တွေကိုတခြားနိုင်ငံတွေမှာနိုင်ငံသားအဖြစ်ခိုးလုံခွင့်
တောင်းခံနိုင်တဲ့အခွင့်အရေးတွေရှိရပါတယ်အပိုက်15မှာဆိုရင်လူတိုင်းနိုင်ငံတနိုင်ငံတွင်နိုင်ငံသားဖြစ်ခွင့်ရှိသည်စံနှားရှိပါကတခြားနိုင်ငံသားအဖြစ်ခံယူနိုင်သည်လို့ဖော်ပြထားပါတယ်နိုင်ငံမဲ့လူသားဆိုတာအဘာဘုံမှာမရှိရဘူးလူတစ်ယောက်ကအ ਨੇ ဆုံးနိုင်ငံတနိုင်ငံမှာတော့နိုင်ငံသားအဖြစ်ရှိနေရမယ်လို့ဆိုလိုပါတယ်မိသူကိုမှနိုင်ငံသားဖြစ်မှကြောင်းကျိုးမဲ့ပယ်ဖြတ်ခွင့်မရှိပါဘူးကြွေနိုင်ငံသားတဦးက၎င်း၏စန္ဒအရအခြားနိုင်ငံသားအဖြစ်ပြောင်းလဲမယ်ဆိုရင်ပြောင်းလဲခွင့်ကိုငင်းပယ်ခွင့်မရှိပါဘူးအပိုက်16မှာတော့အရွယ်ရောက်ပြီးတော့ကြားမတိုင်းမိမိစန္ဒဖြင့်လက်ထက်ခွင့်အရာထူထောင်ခွင့်ရှိသည်လို့ဖော်ပြထားပါတယ်မိမိစန္ဒနဲ့လက်ထက်ခွင့်ရှိတဲ့အရာထူထောင်ခွင့်ရှိသည်လို့မိမိစန္ဒအရာလက်မထက်ပဲလဲနေနိုင်တဲ့အိမ်တော်မပြုတ်ပဲလဲနေခွင့်ရှိပါနောက်ဒီပိုင်းမှာအဓိကကြားတဲ့ချက်တွေကတော့အရွယ်ရောက်ပြီးရတဲ့သူဖြစ်ဖို့လိုအပ်ပါတယ်။ပြီးရင်နှစ်ဦးစလုံးကလည်းဆန္ဒသဘောထားပါတဲ့အရာမျိုးဖြစ်ဖို့လိုအပ်ပါတယ်။အရွယ်ရောက်တာနဲ့ပတ်သက်ပြီးတော့ရင်းချင်းမှုတစ်ခုနဲ့တစ်ခုလူမျိုးတစ်မျိုးနဲ့တစ်မျိုးမတူညီတဲ့အခါမှာအသက်သတ်မှတ်ချက်တွေကတော့ကွာကောင်းကွာနိုင်မှာဖြစ်ပါတယ်။အပိုက်18မှာတော့လူတိုင်းလွတ်လပ်စွာကိုးကွယ်ခွင့်ရှိသည်ဆန္ဒရှိပါကအခြားဘာသာသို့ကူးပြောင်းနိုင်သည်လို့ပေါ်ပြထားပါတယ်လူတိုင်းကမိမိကိုးကွယ်တဲ့ဘာသာကိုလွတ်လပ်စွာကိုးကွယ်ခွင့်ရှိပါတယ်ထို့နည်းလည်းကောင်းပဲဘာဘာသားမှမကိုးကွယ်ဘူးဆိုပြီးတော့နေခွင့်လည်းရှိပါတယ်တခါမိမိစန္ဒရှိတယ်ဆိုရင်တခြားဘာသာကိုကူးပြောင်းနိုင်ခွင့်လည်းရှိပါတယ်မိမိဘာသာတရားအရာပြုလုပ်ရမယ်ကျင့်သုံးရမယ်ကိစ္စတွေကိုလည်းကျင့်သုံးဆောင်ရွက်ခွင့်ရှိရမှာဖြစ်ပါတယ်ဘာသာရေးပွဲတော်တွေကျင်းပတာဘာသာရေးစာပေတွေထုတ်ဝေတာဘာသာရေးရဟောပြောမှုတွေပြုလုပ်တာတကရံမုံငွေတွေရှာဖွေစုဆောင်းတာတရေသားနဲ့တရေသားတနိုင်ငံနဲ့တနိုင်ငံဘာသာရေးအဖွဲ့အစည်းချင်းချင်းကြားထဲမှာဆက်သွယ်ဆောင်ရွက်တာတွေဒါတွေကပြုလုပ်ခွင့်ရှိတယ်လို့ဖော်ပြထားတာဖြစ်ပါတယ
ကိုယ်ရဲ့အဆွေတော်ကိုလည်းရေဝင်းဝင်းနဲ့ပုတ်ပုတ်လေးနဲ့ဆက်လက်ပြီးရက်ပါ